假如估计 Venn diagram 设计断了嘛 ，Venn diagram， 你从第 example 里啥进来？我们来，然后你嘛 ，U 组的数量嘛，多少排一排没错 ，zero one two three four five six seven， 呃 ，E 组的数量嘛叫 two three five seven， 然后今天嘛，第数量过来把那边录下来，然后你嘛 Venn diagram 那边录，然后你嘛，你从 E 组先编进来，然后他们又过来弄你说了。ဒီ e ရဲ့အစုထဲမှာဘာပဲမဲဆို2357အဲ့တော့ e ထဲမှာ2357အဲ့တော့ဒီနေရာမှာ e ကဘာလဲဆို e က subset of u အဲ့တော့ဒီ u ကြတော့ကိုယ်ကဘာနဲ့ပြမဲဆိုသူ van diagram နဲ့ပြမဲဆိုရင်ဒီနေရာမှာ rectangle ဆွဲပေးလိုက်ရော universal set ကိုကိုယ်ကဘာနဲ့ပြလဲဆိုဒီလို rectangle နဲ့ပြအဲ့တော့ e ကဘယ်ထဲမှာရှိမလဲဆို universal set u ထဲမှာရှိဒါဆိုလို့ရှိရင်ကိုယ်ကဒီမှာဆိုရင် u ထဲမှာဘာရှိမလဲ0 1 2 3 4 5 6 7ဆိုအဲ့တော့အပြင်မှာဘာကြီးပါမလဲဆိုတော့အပြင်မှာ1 2 3 4 ပါမယ်နောက်ပြောလို့ရှိရင် 6 ပါမယ်ဒါပဲပေါ့အဲ့တော့ဒီအပြင်အကောင်တွေကဘာလဲဆိုတော့အပြင်အကောင်တွေကက1 4 6ကသူက u ထဲမှာပါတယ်ဒါမဲ့လို့သူက e ရဲ့အပြင်ဘက်မှာရှိတယ်နော်အဲ့တော့ကြောင့်မလို့ကဒီ1 4 6ကိုဘာလို့ခေါ်လဲဆိုတော့ကိုယ်ကဒီနေရာမှာ e complement လို့ခေါ်နော်အဲ့တော့ဒီမှာအပြင်ဘက်အကောင်ကဘာဖြစ်မလဲဆိုတော့အပြင်ဘက်အကောင်တွေက e complement အဲ့တော့ဒီနေရာမှာကိုယ်က e complement ဘာကြီးဖြစ်မလဲဆိုတော့1ရယ်4ရယ်6ရယ်အဲ့ဒါမှမဟုတ်ဒီ special number set တွေကိုလည်းတို့ကဘာနဲ့ပြလို့ရလဲဆိုတော့ဒီ van diagram နဲ့ပြလို့ရနော်အဲ့တော့အရှိမ special number set တွေကိုပြောကြရအောင်နော်ဒါဘာလဲဆိုတော့ natural number နောက်ပြီးပါလို့ရှင် integer နောက်ပြီးရင် rational number နောက်ပြီးလို့ရှင်အခုက irrational number ပြီးပါလို့ရှင် real number နော်အဲ့တော့အခုဒီမှာအရင်ဆုံးဘယ်ရဆာမလဲဆိုတော့ဒီ natural number ဆာ natural number အဲ့တော့ဒီမှာ1ဆိုလာnatural number ထဲမှာကြာကိုရာ0 1 2 3 4 5 6 7နော် etc အဲ့တော့ဒီမှာ0 1 2 10 etc ပါနော်ဒါ natural number အဲ့တော့ဒီနေရာမှာကိုရာ natural number ဘယ်သူရဲ့ subset ဖြစ်မလဲဆိုတော့ natural number integer ရဲ့ subset ဖြစ်မှာအဲ့တော့အဓိပ္ပာယ်ကဘာလဲဆိုတော့ကိုရာ integer ထဲမှာဘာရှိမလဲဆိုတော့ကိုရာ natural number ရှိမှာပါနော်အဲ့တော့ integer ကဘာမှရှိမလဲဆိုတော့ natural number ရဲ့အပြင်ဘက်မှာရှိမှာအပြင်ဘက်မှာဘာရှိမလဲဆိုတော့ integer ရှိမှာအဲ့ example integer ကဒါဒီ minus တော့ negative number တွေလည်းပါလာအဲ့တော့ဒီမှာ minus 1 minus 3 minus 5 etc အဲ့ဒါမဲ့ဒီ integer မှာဘာတွေလည်းပါလဲတော့ဒီမှာ integer ထဲမှာသူက0 1 2 3 4 etc เนาะဒါတွေလည်းပါဒါဆိုရင်ကိုတို့မှာ integer လည်းပြီးပါတယ်အဲ့ဒါမဲ့ဒီ integer ကလည်းဘယ်သူရဲ့ subset ဖြစ်မလဲဆိုတော့ rational number ရဲ့ subset ဖြစ်မှာเนาะအဲ့တော့ဘယ် integer မဆိုသူကလိုရေးလို့ရလဲဆိုတော့ကို fraction နဲ့ form နဲ့ကိုရေးလို့ရအဲ့တော့ကြောင့်မလို့ integer ကလည်းဘယ်သူရဲ့ subset လဲဆိုတော့ rational number ရဲ့ subset အဲ့တော့ကြောင့်မလို့ rational number ကဘာမှရှိမလဲဆိုတော့ integer ရဲ့အပြင်ဘက်မှာရှိနော် rational number integer ရဲ့အပြင်ဘက်မှာရှိတော့ rational number လို့ပြောမှာဆိုရှင်မှာ 1-2 လို့ minus 3/4 လို့နောက်ပြီးပါလို့ရှင် recurring decimal မှာ 0.3333 .. လို့မှာ terminating decimal မှာ 0.25 လို့เนาะဒါတွေကဘာလဲတော့ rational number တွေပြီးွားလို့ရှိရင်ဒီ rational number ကဘယ်သူရဲ့ subset ဖြစ်ပြောမှာဆိုတော့ဟုတ်က real number ရဲ့ subset ဖြစ်ပါเนาะ rational number က real number ရဲ့ subset အဲ့တော့ကြောင့်မလို့ real number ကကြတော့သူကအလုံးဘယ် element တိုင်းဘယ် element တိုင်းဟိုဘယ်ထဲမှာပါမလဲတော့ real number တွေမှာပါเนาะအဲ့တော့ real number တနည်းအားဖြင့်ပြောလို့ရှိရင်သူက universal set ပဲเนาะအဲ့ real number ကက universal setအဲ့တော့ဒီနေရာမှာကိုဒီမှာ irrational number ကိုကြော်ခဲ့ရနော်အဲ့တော့ irrational number ကြတော့ကိုကဒီနေရာမှာဘယ်နှမှာကိုကဖြစ်ရင်ကောင်းလဲနော်အဲ့တော့ဒီကောင်းကြ rational number အဲ့တော့ irrational number ဆိုတနည်းအားဖြင့်ပြောလို့ရှိရင် rational number ရဲ့ complement နော်အဲ့တော့တနည်းအားဖြင့်ပြောလို့ရှိရင် irrational number rational number ရဲ့ဒီအပြင်ဘက်တွေမှာရှိမှာအဲ့တော့ for example ကိုက pi လို့နောက်ပြောလို့ရှိရင် euler number လို့နောက်ပြောလို့ရှိရင် square root of 2လို့နောက်ပြောလို့ရှိရင် non recurring non terminating decimal နော်ဒီကောင်းကြီးကဘာလဲဆိုတော့ကို irrational numberအဲ့တော့ကြမလို့ irrational number တွေကကိုကဒီမှာအပြင်ဘက်မှာရှိမှာ။ဒါတို့လူချင်းကိုဒီမှာနောက်ထပ် example တစ်ခုကြည့်လိုက်မယ်နော်။အဲဒီ example မှာကြာတော့ကဘာလဲဆိုတော့သူကအစုသုံးကိုပေးတာ။နော်အဲ့တော့ဒီမှာ universal set u အဲ့တမှာဘာကြီးပါမလဲဆိုတော့က h က0ကနေ12ကြီးပါမယ်။နောက်ပါလို့ရှင် h ကဘာဖြစ်ရမလဲဆိုတော့သူက integer ဖြစ်ရမယ်။အစု a ထဲမှာကြာတော့သူကဘာကြီးပါမလဲဆိုတော့1 3 5 0 7 b ထဲမှာကြာတော့1 3 6 0 8 နော်အဲ့တော့ဒီအစုသုံးကိုဒီမှာ van diagram နဲ့ပြကြည့်လိုက်အဲ့ဒီမှာအရင်ဆုံးကြည့်ရမှာအခုဒီနေရာမှာတတိထားကြည့်နော် a နဲ့ b နဲ့ဂျာမှာသူကဘာလဲဆိုတော့နှစ်ခု common ဖြစ်တဲ့ element ကြီးရှိတယ်နော်အဲ့နှစ်ခုထပ်နေတဲ့အပိုင်းလေးအဲ့တော့ဘယ်အပိုင်းလေးဖြစ်မလဲဆိုတော့3
3 A มาแล้วป่ะ B มาแล้วป่ะแล้วบอกเลยရှင်ป่ะရှိအောင်มาเอามา7 7 A มาแล้วป่ะ only a เดียวมาไปป่ะบีมาไม่ป่าวอะไรอย่าไปขึ้นมาเนาะ25 11เนาะนอกตัวจะกูอ่ะบีเดียวมาไปป่ะเอมาลงมาไม่ป่าวบีเดียวมาไปป่ะเอมาไม่ป่าวอะไรหายอ่ะ1เยเนาะบอกเลยရှင် 6 เยเอ้ยเนาะ ถ้าดูเช่นกูอ่ะทีเนี้ยมา a or b or เนี่ยอเปลี่ยนบ้างมาบายใช่มั้ยกูจิล่ะยูนิเวอร์สัลเซตอยู่แล้วมาป่ะเอเนี่ยบีเนี่ยมามาป่าวไอ้เอลิเมนต์เนี่ยกูอ่ะบายจันดีเลยสอกูอ่ะกินมาเลยอ๋อ9 10 11 9 10 12เนี่ยกูอ่ะ0จําเนาะเออมาอเปลี่ยนบ้างมาบายจําเอาเลยสอกูอ่ะ0เนี่ยนับไปเลยရှင် 9 เนี่ยพอเนี่ยแค่เนี่ย12เนี่ยอ่ะแล้วกูดิมา16ปีไม่เปลี่ยนเสร็จจิมาเนาะอ่ะยูนิเวอร์สัลเซตอ่ะมากูอ่ะเอลิเมนต์อ่ะ12 ขึ้นชื่อ 9 10 11 12 เนี่ย